Assalamu alaikum wa rahmatullah wa barakatuh. မြန်မာနိုင်ငံသူမြန်မာနိုင်ငံသားအားလုံးမြန်မာပြည်ထောင်စုအတွင်းရှိနေတဲ့လူသားအားလုံးကျမချမ်းသာပါစေ။စိတ်နှလုံးအေးချမ်းကြပါစေ။ဒီနေ့ကျွန်တော်ပြောမယ့်ခေါင်းစဉ်ကတင့်တင့်မြတ်မြတ်နေကြဆိုတဲ့ခေါင်းစဉ်ဖြစ်တယ်။ကျွန်တော်အဓိကရည်ရွယ်ပြီးပြောလို့ဒါကလူမျိုးစုတစ်ခုနဲ့တစ်ခုကြားတန်းမှာပြိပခါတွေမဖြစ်အောင်လူမျိုးစုတွေအားလုံးကတစ်ဖက်တစ်ဖက်နားလည်မှုတိစောက်ရမယ်သဘောထားကြည့်ရမယ်ဆိုတာကိုကျွန်တော်ကဒီနေ့ပြောမှာဖြစ်တယ်ဆိုတော့ဒီမှာကျွန်တော်ကုန်ခဲ့တဲ့ဘက်ကစမှုထမ်းဥပဒေနဲ့ပတ်သက်ပြီးတော့ကျွန်တော်စကားပြောခဲ့တယ်စမှုထမ်းခြင်းကအဲနိုင်ငံတိုင်းမှာတော့လိုအပ်ပါတယ်ဒါပေမဲ့ပြည်တွင်းစစ်ဖြစ်နေတဲ့ကာလမှာစစ်မှုအတင်းထန်ခိုင်းခြင်းကလူသားတိုင်းပြုလုပ်ခြင်းနဲ့တူတယ်ကမ္ဘာဥပဒေနဲ့မညီညွတ်ဘူးလို့ကျွန်တော်ပြောခဲ့တယ်ဆိုတော့ကျွန်တော်တို့ကစကားတစ်ခုကိုပြောပြီးတဲ့အချိန်မှာကမ္ဘာကြီးကအရေးယူအောင်ကမ္ဘာကြီးကဒီအဆင့်ကိုတက်သွားအောင်ကျွန်တော်တို့ကနိုင်ငံတကာဥပဒေနဲ့လုပ်ရတယ်ဆိုတော့နံပါတ်1ကအဲ့လိုလုပ်ဖို့အတွက်ကြတော့ကမ္ဘာကုလသမဂ္ဂနဲ့ကမ္ဘာနိုင်ငံကြီးတွေကမြန်မာနိုင်ငံမှာ Civil War ပြည်တွင်းစစ်ကြီးဖြစ်နေပြီဆိုတာကိုတရားဝင်အသိအမှတ်ပြုပေးဖို့လိုတယ်။အဲ့ဒါတွေကိုကျွန်တော်တို့ကလုပ်ရတယ်။သို့တော်လည်းပဲကျွန်တော်တို့အခုနောက်ပိုင်းမှာကျွန်တော်ကဒီနေ့စဉ်ဘာလုပ်နေလဲဆိုရင် update သတင်းကိုမတင်မဲနဲ့ကျွန်တော်တို့တတ်နိုင်သမျှနီလာနဲ့လုပ်နေတာရှိတယ်။ဒီနေ့အခါမှာကုလသမဂ္ဂကတော့တရားဝင်အတံထွက်လာပြီ။မြန်မာနိုင်ငံဒီ Civil War ဖြစ်နေတယ်ဆိုတဲ့ကိစ္စကိုအတံထွက်လာပြီ။ဆိုတော့မကြမီမှာဒီစစ်မှုထမ်းဖို့အတွက်အတင်းအာရမအတင်းအာရမပြုတ်လုတဲ့လူတွေတိုက်တွန်းတဲ့လူတွေအတင်းအာရမစီးယုံတဲ့လူတွေအတင်းအာရမစစ်တပ်တွေကိုတွန်းတဲ့လူတွေကတရားဝင်တရားခံတွေဖြစ်လာလိမ့်မယ်ဒါကျွန်တော်တို့ဘက်ကလုံနိုင်တမျှကိုလုံနေတာဆိုတော့ကျွန်တော်ဘာဖြစ်လို့ဘူးနောက်ပိုင်းမှာအတန်တိတ်နေရတယ်လဲဆိုတော့တော်လန်ကြီးမှာလက်နဲ့တိုင်ပြီးတော့တော်လန်နေတဲ့လူတွေလည်းရှိတယ်သူတို့လည်းပဲသူတို့ရည်ရွယ်ချက်နဲ့သူတို့တော်လာနေတာဖြစ်တယ်သူတို့ကသူတို့ကြိုးစားနေတာဖြစ်တယ်ကျွန်တော်လက်နက်ကတော်လာတာကိုမကြွန့်ကျင်ဘူးမပတ်သက်ဘူးသို့တော်လည်းပဲကျွန်တော်ဘယ်တော့မှမကန့်ကွက်ဘူးလို့အမြဲတမ်းပြောခဲ့ပါတယ်ဆိုတော့အခုကလူမျိုးစုတွေကြားမှာပြဿနာတွေဖြစ်လာနေတယ်ဒါကြောင့်ကျွန်တော်ကုံခဲ့တဲ့ live တွေမှာ internet colony ပြည်တွင်း colony ဆိုတဲ့စကားကိုပြောခဲ့တယ်ပြည်တွင်း colony ကိုကျွန်တော်တို့မြန်မာဗမာ institution ကိုချက်မှတ်တဲ့ဗမာနိုင်ငံရေးသမားတွေနောက်ဖြစ်တည်လာမဲ့မျိုးဆက်တွေသင်္ကန်းစာယူလို့ရအောင်ပြောနေတာလွတ်လပ်ရေးရပြီးကတည်းကလွတ်လပ်ရေးရချိန်ကတည်းကဒီဗမာ institution ကိုချက်မှတ်ခဲ့တဲ့အုတ်မြစ်ဗရေမမှန်ခဲ့ဘူးဒါကြောင့်လည်းပဲအုတ်ချုပ်တဲ့ဤပညာအစားဖိနှိပ်ချုပ်ချယ်ပြီးတော့အတင်းဖိထားတဲ့စနစ်ကြီးကထွန်းကားသွားတယ်အတင်းဖိထားတဲ့စနစ်ကြီးအောက်မှာဆိုတော့ဗမာ institution တည်ဆောက်တော်လဲပဲဒီအတင်းဖိနေတဲ့စနစ်အောက်မှာဗမာလူမျိုးတွေကိုယ်တိုင်လက်စစ်ခံလိုက်ရတယ်ပညာရေးကိုချိုးနှိပ်တခြားလူမျိုးစုတွေပညာမတတ်ပါစေနဲ့လို့ပညာရေးကိုချိုးနှိပ်တဲ့အတွက်အဲ့ဒီပညာရေးစနစ်တန်းမှာဗမာလူမျိုးစုတွေပါသွားတယ်တနည်းအားဖြင့်ဖိနှိပ်ချုပ်ချယ်ခံရသူတွေထဲမှာဗမာတွေလည်းပါသွားတယ်ဆိုတာကိုကျွန်တော်တို့ကနားလည်ဖို့လိုတယ်ကျွန်တော်တို့ပြောနေတာ institution ပြောင်းလဲဖို့ပဲပြောနေတာဆိုတော့လူမျိုးရေးမုံတီးဖို့ပြောခြင်းမဟုတ်ဘူးလူမျိုးရေးကမုံတီးပိုင်ခွင့်လည်းမရှိဘူးလူသားနဲ့လူသားကြားထဲမှာကောင်းပြီ institution ပြောင်းလဲတယ်ဆိုတာကကိုယ့်ရဲ့ကွက်ကိုယ့်ဒေတာကိုယ့်ရဲ့အဝိုင်းအတိုင်းအဝိုင်းကိုကိုယ်တိုင် globin အုပ်ချုပ်မှုတည်ဆောက်နိုင်မှုလို့တယ်ကိုယ်တိုင်ကဒီကိုယ့်လူမျိုးစုတွေကိုကိုစားပြုပြီးတော့တည်ဆောက်နိုင်မှုလို့တယ်ဒီအတွက်ကျွန်တော်အများအားအားပေးတယ်ဆိုတော့ဒါကိုတကယ်တိုင်းရင်းသားတွေလို့ခေါ်ခံထားရတဲ့ပုံကူတွေပေါ့နော်ကချင်တို့ကရင်တို့မွန်တို့ကရင်နီတို့ချမ်းတို့ချင်းတို့ရခိုင်တို့အားလုံးဖိနှိပ်ချုပ်ချယ်ခံခဲ့ရတယ်ဖိနှိပ်ချုပ်ချယ်ခံတာကိုမကျင့်တဲ့အတွက်ပေါက်ကွဲလာတယ်တိုက်ရက်သေးသက်တော့အရှိခံလူရန်စားတရက်ကိုတိုးတက်ကောင်းမွန်အောင်ပြုလုပ်ပေးတော့အုတ်ချုပ်မှုစနစ်မပေါ်ဘဲနဲ့ရခိုင်ဒေသမှာကရှင်ဒေသမှာဒီဗမာ institution ကဗ
ဗမာစစ်ဝါဒကိုတိဆောက်ပြီးတော့သူတို့ကစစ်စခန်းတွေတိဆောက်ပြီးတော့စစ်ကြေးကောက်နေတဲ့အဆင့်မျိုးအနိုင်ကျင့်နေတဲ့အဆင့်မျိုးနဲ့တိုင်းပြည်ကိုလက်ပတ်ခဲ့တဲ့အတွက်ဒီရန်တရားကြီးဟာပြိုဆင်းသွားမှာဖြစ်တယ်ကျွန်တော်မကြာခဏကြုံရင်ပြောပါတယ်အချုပ်ချာသိပ်မအော်ပါနဲ့အချုပ်ချာဗမာအချုပ်ချာဆိုတာမရှိတော့ဘူး ICJ ကိုတင်ပြီးတဲ့နေရာစပြီးဗမာအချုပ်ချာမရှိဘူးပြိုဆင်းသွားပြီပါနတ်တဲ့တော်လိုင်းသမားတွေကနားလဲတယ်အဲ့ဒီအတွက်သူတို့ကအညာကံပြီးအလုတ်လုတ်သွားနိုင်တယ်မပါနတ်တဲ့လူတွေကတော့မသိဘူးပေါ့ဗျာကာကြီးကိုကျွဲလောက်ရေးပြရင်တော့မသိတဲ့စာမတတ်တဲ့လူတွေလည်းရှိတာ哦ဆိုတော့ဒါကဗမာစကားပုံပြောတာပါကောင်းပြီအခုကအုတ်ချိုးရေးတိဆောက်တဲ့အခါမှာအခုလက်နက်ကအင်အားစုတွေကလက်နက်နဲ့တိဆောက်လာတယ်ဒါသူတို့ရဲ့သူတို့ကိုဖိနှိပ်ချုပ်ချက်ထားတာလက်နက်ချီမှာဖြစ်မယ်လို့သူတို့ခံစားပြီးတော့သူတို့အလုပ်လုပ်လာတယ်အဲ့တော့ဝကိုပိုင်အုပ်ချုပ်မှုတွေထူထောင်နေအခုကိုကတ်ထူထောင်လာတယ်ကချင်းကရင်နီဒေသတိုင်းမှာထူထောင်လာတယ်အလားတူရခိုင်မှာလည်းပဲရခိုင်ရဲ့လက်နက်ကင်အင်အားစုတက်တရပစုံတရားစီးနေလာတယ်သူတို့ရဲ့အုပ်ချုပ်မှုကိုလွှမ်းမိုးလာနိုင်တယ်ဒါကျွန်တော်အနေနဲ့ကတော့တတိပုဂ္ဂလအနေနဲ့ကတော့ concrete regulation လုပ်တယ်။ဘာကြောင့်လဲဆိုတော့ဖိနှိပ်ချုပ်ချက်ခံရတာများသွားပြီ။သေချာတဲ့စနစ်တစ်ခုနဲ့လည်းပဲဒီရန်တရားကြီးကိုလက်ပတ်ခဲ့တာမဟုတ်ဘူး။ရခိုင်လူမျိုးတွေကအမတ်တွေပေးခဲ့တာလည်းအရွယ်ကျက်ဖန်းနေပဲ။ကချင်းလူမျိုးတွေကအမတ်တွေပါလီမာမာဘာခန့်နဲ့ညာခန့်နဲ့အားလုံးအရွယ်ကျက်ဖန်းနေခံခဲ့တာ။လက်ပါစီတွေခံပြီးအုပ်ချုပ်ခဲ့တာ။ဒီစနစ်ကြီးကိုကျွန်တော်တို့ကဖြိုးဖျက်ဖို့လုပ်တယ်။ဒါမှမဟုတ်ညီမအခွင့်အရေးရရှိသွားဖို့လိုအပ်တယ်။ဒါပေမဲ့ကျွန်တော်တို့သတိထားရမှာကကိုယ်တိုင်ကဖိနှိပ်ချုပ်ချယ်ခံရလို့တော်လန်ခဲ့ကြတာ။ကိုယ့်အရက်ဒေသမှာဥမာကချင်းဆိုတဲ့အရက်ဒေသကချင်းဆိုတဲ့ပြည်နယ်ကချင်းဆိုတဲ့ territory ပိုင်ဆိုင်မှုနယ်ပြည်ထဲမှာချမ်းနေလူမျိုးတွေရှိမယ်။ကျန်တဲ့လူမျိုးတွေရှိမယ်။ဒါတွေကိုကျွန်တော်တို့ကစနစ်တကျပါနအောင်ဖြည့်ပါပါနဲ့ဖြည့်ရှင်းရမယ်လိမ့်လိမ့်မှမှဖြည့်ရှင်းရမယ်ဒန်းလူညီမြအခွင့်အရေးတွေပေးရမယ်ပြီးတော့တဆိုင်ရာအဆိုပါခေါင်းဆောင်တွေနဲ့ညှိနှိုင်းဆွေးနွေးပြီးတော့အနာဂတ်ကိုဘယ်လိုတည်ဆောက်မလဲဒါကိုကျွန်တော်တို့ကဆွေးနွေးရမယ်အခုရခိုင်မှာကျွန်တော် Facebook ပေါ်တက်တယ်ကျွန်တော်မသိချင်အောင်ဆောင်နေတယ်လင်းကားရဲ့ပွားစီပွားစီအတန်းကြီးအများကြီးထွက်တယ်အဓိကပြဿနာကတော့ရိုဟင်ဂျာနဲ့ရခိုင်နဲ့ပြဿနာနှစ်ချီလာမြာခွဲခြားဖိနှိပ်ခံခဲ့ရတဲ့နှစ်ချီလာမြာသွေးခွဲစနစ်နဲ့အုပ်ချုပ်ခဲ့တဲ့ဒီကရစ်ကြီးကလောလောဆယ်ဘုံတိုင်းခြေပဖို့တော့မဖြစ်နိုင်ဘူးဒါတွေကတော့ကျွန်တော်တို့သတိခံရမယ်အချိန်ယူရမယ်သို့တော်လည်းပဲကျွန်တော်တို့ဒီဒေသကိုလွှမ်းမိုးချုပ်ကင်ဖို့ကြိုးစားနေတဲ့ခေါင်းဆောင်တွေအနေနဲ့အင်မတန်ပါနာဖို့လိုတယ်very sensitive ဖြစ်တဲ့စကလုံးတွေ baby sensitive ဖြစ်တဲ့ issue တွေကိုစေတနာကောင်းနဲ့ပြောသည်ဖြစ်စေစေတနာမကောင်းဘဲနဲ့ပြောသည်ဖြစ်စေဆင်ခြင်ရမယ်ဒါတဲ့အရေးကြီးတယ်ဆိုတော့ကျွန်တော်ကရခိုင်လူမျိုးဖြစ်တယ်အဲ့တော့ရခိုင်လူမျိုးတယောက်အနေနဲ့ကတော့ရခိုင်ပြည်နယ်ကိုဒီနေ့နည်းနည်းဦးစားပေးပြောခြင်းတယ်ဘာကြောင့်လဲဆိုတော့လောလောဆယ်ဖြစ်နေတဲ့ပြဿနာအနေထားကရိုဟင်ဂျာနဲ့ရခိုင်နဲ့ပတ်တိုက်မှုရှိတယ်ကျွန်တော်တို့နားလည်ထားရမှာရခိုင်ပြည်နယ်ကျွန်တော်တို့ကတော့ရခိုင်ပြည်တောင်ပိုင်းသားတွေကျွန်တော်တို့ရခိုင်ပြည်တောင်ပိုင်းမှာအချင်းချင်းခွဲခြားတယ်ဆိုတာအင်မတန်နဲတယ်1982ခုနှစ်နောက်ပိုင်းမှာမဆလာပါတီကစနစ်တကျဖြစ်သိမ်းခဲ့တယ်တောင်ကုတ်ကပလီတွေကိုမီးချို့တယ်ဂွားကပလီတွေကိုဒုက္ခပေးတယ်ကျွန်တော်နေခဲ့တဲ့ကျင်းတလီရွာကပလီကိုလည်းပဲ1985ခုနှစ်မှာဖြစ်စီပလိုက်တယ်လူလူကြားထဲမှာသွေးခွဲပေးတယ်ဒါပေမဲ့လည်းပဲလူတုကသူတို့တဲဆောင်တလောက်ခကြီးမပေါ့ဘူး။ကျောင်းရခိုင်ပြည်တောင်ပိုင်းကနိုင်ငံရေးနည်းနည်းကျွဲတယ်။ငကိုကလေးကလူမျိုးရေးခွဲခြားမှုနည်းတယ်။ဆိုတော့လူမျိုးရေးခွဲခြားမှုနည်းရတာမှာနှစ်ဦးနှစ်ဖက်တဟဆာတာဖြစ်မှုတွေလည်းပါတယ်။ရခိုင်ပြည်တောင်ပိုင်းမှာရှိတဲ့မွတ်စလင်နဲ့ရခိုင်ပြည်တောင်ပိုင်းမှာရှိတဲ့ဗုဒ္ဓဘာသာသည်တဟဆာတာဖြစ်တယ်။အချင်းချင်းကူညီရိုင်းပေးမှုတွေရှိတယ်။ကျွန်တော်နေခဲ့တဲ့တခြားလုံးမှာပြောတာနောက်ပိုင်းမှာတော့ဒီထက်နည်းနည်းပါးပါးအเจ้าတွေပေါ်လာတာတွေ့ရတယ်သို့တော်လည်းပဲဒါတွေက
ပြန်ဖြေရမယ့်ကိစ္စတွေဖြစ်တယ်။ကျွန်တော်တို့တမိုင်းချီပြီးတော့အတူနေခဲ့ကြတယ်။အဲ့တော့အထူးသဖြင့်တော့ရခိုင်ပြည်တောင်ပိုင်းမှာပောက်ကွဲမှုမြန်တယ်။ပြဿနာအားလုံးကအဲ့ဒီဘက်ကလာကြတယ်။ဘာကြောင့်လဲဆိုတော့နှစ်ဦးနှစ်ဖက်က very sensitive ပတ်တိုင်မှုသိပ်များတယ်။ဆိုတော့ဒီနေရာမှာကျွန်တော်ပြောလိုတာကအဓိက issue ပေါ့နော်။ရခိုင်ကောင်းဆောင်တွေကိုယ်တိုင်လည်းနားလည်ပါတယ်။ရခိုင်ပြည်မြောက်ပိုင်းမှာရှိသောမွတ်စလင်များရိုဟင်ဂျာများကိုပြစ်ပယ်လိုက်လို့မရဘူး။ပြစ်ပယ်လိုက်လို့မရတဲ့အနေအထားမှာရှိတယ်။နှစ်ပေါင်းများစွာကျွန်တော်တို့ကရခိုင်လူမျိုးအနေနဲ့ရိုဟင်ဂျာကိုရိုဟင်ဂျာလို့မခေါ်ခြင်းသိတိုင်အောင်တော့မှ centuries နှစ်ရာစုများစွာအတူနေခဲ့တဲ့လူမျိုးတွေဖြစ်တယ်။ဒီအတွက်ကျွန်တော်တို့ပြစ်ပယ်ခွင့်မရှိဘူး။နယ်စပ်ဒေသဖြစ်တဲ့အတွက်ထိုင်းမြန်မာနယ်စပ်မှာတေးဦးမြန်မာနယ်စပ်မှာတေးဦးမြန်မာနယ်စပ်ဆိုရင်ဟိုဘက်မှာမြမမျိုးနွယ်ဖြစ်တဲ့မြမပြည်ပွားမျိုးနွယ်ဗမာဟုတ်ချင်မအောင်မယ်နော်မဘာပြည်တော်စုထဲမှာပါတဲ့ချမ်းလူမျိုးတို့ဝါလူမျိုးတို့အဲ့ဒီလူမျိုးတွေကတရုတ်ဘက်အခြားမှာလည်းရှိနိုင်တယ်အလားတူဗမာဘက်အခြားမှာလည်းရှိတယ်ကရင်ပြည်နယ်မှာဆိုလဲအဲ့လိုပဲထိုင်းတိုင်းကဘက်အခြားမှာတောင်ပေါ်ကရင်ကလီယံလို့ခေါ်တယ်ရှိတယ်ဒါပဲနယ်စပ်မြင်းပါဟိုဘက်ဒီဘက်တမိုင်းနဲ့နေခဲ့တာချာဒီမွန်လူမျိုးဆိုရင်ထိုင်းနိုင်ငံမှာတရားဝင်တိုင်းသားလူမျိုးဖြစ်တယ်ကျွန်တော်တို့ဘဟုသုတတော့ရှိဖို့လိုတယ်ကျွန်တော်တို့ထိုင်းနိုင်ငံဘန်ကောက်မြို့မှာဖက်ဒယ်ကိုသွားလို့ရှိရင်တရားဝင်မွန်ဖုံးကြီးเจ้าတွေရှိတယ်မွန်ရွာတွေရှိတယ်ထိုင်းနိုင်ငံကတရားဝင်တိုင်းသားအဖြစ်သတ်မှတ်ပြီးတယ်အလားတူမြန်မာနိုင်ငံတိုင်းမှာလည်းရှိတယ်အဲ့လိုပဲကျွန်တော်တို့ရခိုင်ပြည်နယ်ဆိုတာဘင်္ဂလားနဲ့နယ်စပ်ဖြစ်တယ်စတကောင်းတောင်တန်းနဲ့နေဆက်ဖြစ်တယ်ဆိုတော့ဟိုဘက်အချမ်းမှာကျွန်တော်တို့ရခိုင်လူမျိုးတွေရှိတယ်ဒီဘက်အချမ်းမှာလည်းပဲရခိုင်လူမျိုးတွေရှိတယ်ရခိုင်လူမျိုးဒီဟိုဘက်ဒီဘက်ရှိတဲ့လူမျိုးမနိဘူးရကုန်းမြင်မှာလည်းရခိုင်မျိုးအများကြီးရှိတယ်ဟူကောင်းဆိုင်ဝမ်တီတောင်မော်ဒေသတစ်ချောင်းလုံးမှာရခိုင်လူမျိုးတွေအများကြီးရှိတယ်အလားတူပဲရခိုင်ပြည်နယ်ထဲမှာနှစ်မျိုးစင်မျိုးဆက်နေခဲ့သောရိုဟင်ဂျာများရှိတယ်โรฮิงญาลงมาไม่ฉิบรู้တော့ဖြောက်ပြက်လို့မရဘူးအဲ့ဒီโรฮิงญาတွေ ਨੇ ပေါက်ဆက်ပြီးတော့ခြေတကောင်မျိုးနွယ်တွေကလည်းရှိတယ်ဒါရိုးသားသားဝင်ခံဖို့လိုတယ်ကျွန်တော်တို့မฉิบรู้လို့ဖိမ့်ပိတ်ညင်းလို့မရဘူးရှိတယ်အလားတူဒီဘက်ကထွက်ပြေးသွားတဲ့โรฮิงญาတွေလည်းဟိုဘက်မှာရှိတယ်ဆိုတော့ဒီလူမျိုးရေးပြဿနာကိုခေါင်းစဉ်မတင်ဖို့အရေးကြီးတယ်ကျွန်တော်တို့ဒီလူမျိုးရေးပြဿနာနဲ့ခေါင်းစဉ်တင်လို့1942နဲ့ကတဲ့ကရခိုင်ပြည်မှာသွေးကွဲခဲ့တယ်။အဲ့ဒါကြောင့်လွတ်လပ်ရေးမှာကျွန်တော်တို့ဆုံးရှုံးခဲ့တယ်။ဒါကိုတော့ကျွန်တော်တို့နားလည်ဖို့လိုအပ်တယ်။သိဖို့လိုအပ်တယ်။ဘာကြောင့်လဲဆိုတော့တင်းတင်းမြမြရှိနေသောစီစီလုံးလုံးရှိနေသော KNU ကရင်ဒေသကြီးကို1990မှာဗုဒ္ဓဘာသာကိုကိုးကွယ်တဲ့ကရင်နဲ့ခရယောင်ကိုးကွယ်တဲ့ကရင်သွေးခွဲလိုက်တဲ့အတွက်ကရင်ကြဆုံးသွားတယ်သွေးခွဲခံရတယ်ကျွန်တော်တို့ရခိုင်ကသွေးခွဲဖို့အင်မတန်လွယ်တယ်အင်မတန်လွယ်တယ်ဘာကြောင့်လဲငကိုရဲကပွတ်တိုက်နေတဲ့လူမျိုးဘယ်တော့ကပွတ်တိုက်တာလဲ1942ခုနောက်ပိုင်းမှာဟိုချင်းကတော့ရှိခဲ့တာပေါ့ဗျာဘရင်ချာချူချာရဲ့သမီးတော်ကိုမရလို့ဒီကမန်တွေကိုမောင်းထုတ်လိုက်တဲ့ဘာညာမျိုးစုံချိခဲ့တာဒါပေမဲ့ဒါကပြောပလောက်တဲ့ issue မဟုတ်ဘူးအဲ့နောက်ပိုင်းမှာလည်းပဲနှစ်ပေါင်းများစွာအတူနေခဲ့ကြတာဆိုတော့ကျွန်တော်တို့ကဒီ issue ကိုပပနနကင်တွယ်ဖို့လိုအပ်တယ်လိမ့်လိမ့်မှမှဖြေချင်းဖို့လိုအပ်တယ်လူသားတွေကိုဒန်းလူညီများအခွင့်အရေးပေးပြီးတော့တိဆောက်ဖို့လိုအပ်တယ်ဒန်းလူညီများအခွင့်အရေးမပေးဘဲနဲ့ဖိနှိပ်ထားမယ်ဆိုရင်အခုဗမာ Empire ကဖိနှိပ်တဲ့အတွက်ခင်ဗျားတို့ကျွန်တော်တို့တော်လှန်နေတယ်ကျွန်တော်တို့ဖြစ်တည်လာမယ့်အစုအဝေးကဆက်လက်ဖိနှိပ်ထားမယ်ဆိုရင်သူတို့လည်းပောက်ကွဲမှာပဲဒါကျွန်တော်တို့ရထဘူရာကြကြသေချာစဉ်းစားဖို့လိုအပ်တယ်နောက်တစ်ခုအဓိကပြဿနာနောက်တစ်ခုကကျွန်တော်တို့ရခိုင်လူမျိုးမှာကျွန်တော်အပါဝင်ကျွန်တော်မိဘဆွေမျိုးတွေအပါဝင်ဒီလိုရင်းကြလူမျိုးကိုနှစ်ပေါင်းများစွာတမိုင်းနဲ့ချီပြီးတော့ဘင်္ဂလီလို့ခေါ်ခဲ့တယ်သုတ်ကျိုးနေတယ်ဒါကိုပြင်ဖို့တော့လောလောဆယ်မလွယ်ဘူးတိုးတော်လည်းပဲကျွန်တော်တို့ပြင်ရမယ်
ကျွန်တော်တို့ပြေးရမယ်လူတယောက်ကသူ့ကိုယ်သူမောင်နီလို့နာမည်ပေးရင်လည်းပဲမောင်နီခေါ်လိုက်ပေါ့အမေရိကန်နိုင်ငံမှာဆိုရင်လွယ်တယ် ID သွားလုပ်တယ်ဘာလူမျိုးလဲကလားလူမျိုးရေးပေးလိုက်တယ်ကလားသွားဘာလူမျိုးလဲတရုတ်လူမျိုးရေးပေးလိုက်တယ်တရုတ်မင်းဘာလူမျိုးလဲကရင်လူမျိုးရေးပေးလိုက်တယ်ကရင်ဘာမှမထိခိုက်ဘူးဘာကြောက်လဲဆိုတော့အဲ့ဒါကနုတ် issue တခုမဟုတ်ဘူးမင်းအမေကြိုက်တဲ့ပစားကလာတဲ့လူမျိုးကိုပြောလိုက်ရေးပေးလိုက်အဓိကကသူချက်မှတ်ထားတဲ့ဥပဒေပေါင်းထဲမှာသူ့ရဲ့ဥပဒေနဲ့အညီနေဖို့လိုအပ်တယ်လူမျိုးတစ်မျိုးကသူ့ဟာသူဘာပဲပြောပါစေတမိုင်းရတော့ရိုဂျာရှိတယ်နော်ဒါဝတ်ဒရောလုပ်လို့ရတဲ့ကိစ္စမဟုတ်ဘူးသူ့ဟာသူရိုဂျာပဲပြောပြဿနာနောက်တစ်ခုကကျွန်တော်တို့က brain wash လုပ်ခံထားရတာရှိတယ်ရိုဂျာဆိုတဲ့စကားလုံးရအတိတ်ပဲဒီရခိုင်ဒေသရဲ့မူလဗုဒ္ဓလူမျိုးအဲ့လိုဖြစ်တဲ့အတွက်တစ်ချိန်ချိန်မှာသူတို့နေမြေတောင်းလာနိုင်တယ်ဒီပြဿနာကျွန်တော်တို့က brain wash လုပ်ခံထားရတာနိုင်ငံရေးရသေချာကြည့်လို့ရှိရင်ရိုဟင်ဂျာကိုရိုဟင်ဂျာလို့သတ်မှတ်ပြလိုက်တာကျွန်တော်တို့ရခိုင်အတွက်အင်မတန်လုံးကျုံတယ်အင်မတန်ဆိတ်ဖြစ်တယ်သူတို့ကဘင်္ဂါလီလို့သတ်မှတ်ရင်ဘေးမှာဘင်္ဂါလီတန်180ရှိတယ်ဘင်္ဂါလီချင်းရောသွားမယ်ကျွန်တော်တို့တိုင်းပြည်ရဲ့လုံခြုံမှုပျောက်ဆုံးသွားမယ်ဒါနိုင်ငံရေးအရကျွန်တော်တို့မြင်တတ်ဖို့လိုတယ်။ဘာကြောက်လဲဆိုတော့ကျွန်တော်တို့ရခိုင်ပြည်နယ်မှာရှိနေတဲ့လူမျိုးတွေကိုပြစ်ပယ်လို့မရဘူး။ရှိနေရင်းဆွဲလူမျိုးတွေကိုပြစ်ပယ်လို့မရဘူး။ကျွန်တော်တို့ကပြစ်ပယ်ခြင်းတည်တောင်းအောင်မှာ ICJ မှာလျှို့ဝှက်တဲ့ issue ရှိတယ်။ကျွန်တော်တို့ဒါလည်းနားလည်ဖို့လိုတယ်။ကျွန်တော်ဒါတွေဖွင့်မပြောတာတော်တော်ကြာပြီ။ပြစ်ပယ်လို့မရဘူး။ရိုဟင်ဂျာတွေဘက်ကလည်းအားငယ်စရာမလိုဘူး။ဘသူကပဲဘလို့ခေါ်ခမရတို့အတွက်အပြည့်ရှိတယ်ခမရတို့အတွက်ပန်းနိုင်ရှိတယ်ပြဿနာကမငြိညွတ်တဲ့ပြဿနာဘူလူတဲ့ပြဿနာမကောင်းပြောတဲ့ပြဿနာဇလန်းစင်တဲ့ပြဿနာဒါတွေကိုလိမ့်လိမ့်မှမှနေရမယ်လူငယ်ပညာတတ်တွေမွေးထုတ်ရမယ်လူအရေးအမြတ်တွေတိတ်တံဖို့ရှိတယ်ခမရတို့ပြစ်ပယ်လို့မရဘူးကောင်းပြီခင်ဗျားတို့ကျွန်တော်တို့စင်ကာပူကိုနမူနာကြည့်ရမယ်စင်ကာပူမှာမလေးလူမျိုး native လူမျိုးဖြစ်တယ်သူတို့ကဒီနေ့ကြီးကသူတို့ကသူတို့မလေးလူမျိုးပဲခံယူတယ်သူတို့နောက်မှရောက်လာတော့တရုတ်လူမျိုးအဲ့ဒီနောက်မှရောက်လာတော့တမဲလူမျိုးစင်ကာပူထူထောင်လိုက်တယ်စင်ကာပူထူထောင်ပြီးတော့မလေးလူမျိုးတွေကိုပြစ်ပယ်လိုက်တာမဟုတ်ဘူးမင်းကမလေးကဒါငါစာတိဘာကြောင့်လဲဆိုတော့ဂျဟိုပါရုရဲ့ဘယင်ကြီးကိုယ်တိုင်ကဂျိုစင်ကာပူကျွန်းကိုပိုင်ခဲ့တာဒါကြောင့်မလေးတွေကိုမင်းမလေးလို့မခံယူနဲ့လို့ပြောလို့မရဘူးမလေးလို့ခံယူလို့ရှိရင်ငါတို့နယ်မြေကိုသိမ်းသွားမယ်လို့လည်းခံစားချက်ဖြစ်เสียမှာမလိုအပ်ဘူးအားလုံးစင်ကာပူရီယန်ဖြစ်သွားတယ်ကျွန်တော်တို့တိုင်းပြည်ကို formation တစ်ခုပြန်လုပ်တဲ့အခါမှာကျွန်တော်တို့ပြောနေတဲ့ရခိုင်လည်းပဲတိုင်းပြည်နာမည်အောက်မှာရောက်သွားမယ်ကျွန်တော်တို့ပြောနေတဲ့ရိုဟင်ဂျာလည်းပဲတိုင်းပြည်နာမည်အောက်မှာရောက်သွားမယ်ကျွန်တော်တို့ပြောနေသောပရမာကြီးရှိမယ်ချင်းလူမျိုးတွေရှိမယ်ဒိုင်းနက်လူမျိုးတွေရှိမယ်တိုင်းပြည်နာမည်အောက်မှာရောက်သွားမယ်ဒါကြီးကိုကျွန်တော်တို့က issue တစ်ခုအဖြစ်တယောက်တယောက်အစားမကြေအောင်ရန်စားအဖြစ်နှိုးဆွလို့မရဘူးဒါကြီးကိုကျွန်တော်တို့ကပြည်လဲအောင်ဖြေရှင်းရမယ်တိုင်းပြည်တစ်ခုကိုတည်ဆောင်နေဆိုတာတိုင်းသူပြည်သားချမ်းသာဖို့တိုင်းသူပြည်သားကောင်းစားဖို့တိုင်းသူပြည်သားတိုးတက်ဖို့ဒီလိုတည်ဆောက်ရမှာရံဖြစ်ဘိုလ်လူနေလို့ရှိရင်ပြကြဆုံးသွားမှာပဲအဲ့တော့ရံဖြစ်ဘိုလ်လူမဲ့ဘက်ကိုကျွန်တော်တို့ကဦးတည်လို့မရဒါသည်ကျွန်တော်တို့ရခိုင်လူမျိုးမှာတာဝန်ရှိတယ်လို့ရိုဟင်ဂျာလူမျိုးမှာလည်းတာဝန်ရှိတယ်တော်လာနေတဲ့လူတွေကိုဒုက္ခပေးလို့မရဘူးတော်လာနေတဲ့လူတွေကိုဒုက္ခတဲ့အချင်းချင်းရခိုင်နဲ့ဒုက္ခတဲ့ပဲရိုဟင်ဂျာနဲ့ဒုက္ခတဲ့ပဲဒုက္ခတဲ့အချင်းချင်းရံဖြစ်မဲ့နီလာတွေကိုခြောက်ဖွေးလို့မရဘူးတယောက်တယောက်သက္ကနာထိုးမယ်ပညာတတ်ဆိုတဲ့လူအများစုကလည်းနှီးမျိုးစုံနဲ့သက္ကနာထိုးကြမယ်အဲဒီသက္ကနာထိုးခြင်းကိုဖယ်ပြီးတော့သိမြတ်အောင်ပဲလို့နေမလဲသိမြတ်ရဲ့နီလာမရှိဘူးလားရှိပါတယ်
အခြေခံလူထုခမာနိုင်ငံရေးသမားတွေတယ်ဆောင်တာကိုခံနေရတာနိုင်ငံရေးသမားတွေအမတ်ဖြစ်ဖို့အတွက်တယောက်တယောက်ကိုနင်ကဘာလူမျိုးတင်ကဘာလူမျိုးထိုးချပြီးတော့ကိုယ့်ရွာကိုစီးယုံပြီးတော့ငါနဲ့မင်းနဲ့လူမျိုးတူတယ်ငါ့ကိုမဲထက်အဲ့လိုအောက်တန်းစားစိတ်တွေနဲ့စီးယုံကြလို့ဒီလိုဖြစ်လာတာလူမျိုးတူတာမတူတာခဏဖယ်တာငါတို့ဒီတိုင်းပြည်ထဲမှာရှိတယ်ငါတို့ကဒီနိုင်ငံသားဖြစ်တယ်ငါတို့ရဲ့ဒီအရက်ဒေသကိုဘယ်လိုဖွံ့ဖြိုးအောင်လုပ်မလဲငါတကယ်လို့အမတ်ဖြစ်ရင်ဒီဒေသကိုဘယ်လိုဖွံ့ဖြိုးအောင်လုပ်မလဲ campaign promise ကအဲ့လိုပေးရမှာအဲ့လိုမပေးဘူးလူမျိုးရေးခွဲခြားတယ်အဲ့ပြဿနာအစားနောက်တစ်ခုကလူမျိုးရေးမှာ depopulate လုပ်ခါတာရှိတယ်ဒါကတော့ရခိုင်လူမျိုးတွေရဲ့တာဝန်မဟုတ်ဒါကဗမာအင်ပါယာရဲ့တာဝန်ဒီပေါ်ပူလေးဖြစ်တာဆိုလိုတာကမွတ်စလင်ဖြစ်တဲ့အစ္စလာမ်ဘာသာကိုးကွယ်ရင်ပဲသူ့ကိုကလားတစ်မျိုးလိုသတ်မှတ်လိုက်တာကလားတစ်မျိုးမျိုးလိုသတ်မှတ်လိုက်တာနောက်တစ်ခုကကျွန်တော်တို့မှာ brain wash လုပ်ခံရတာရှိတယ်ရခိုင်လူမျိုးအစ်စ်တီဘယ်တော့ခါမှအစ္စလာမ်ဘာသာမကိုးကွယ်ဘူးအကယ်၍အစ္စလာမ်ဘာသာကိုးကွယ်ရင်းဆွဲဖြစ်လို့ရှိရင်ဒီကောင်ကလားတစ်မျိုးပဲရခိုင်မဟုတ်ဘူးဒါကြီးမားတဲ့ brain wash လောက်ခံထားရတာ။ဒါကိုကျွန်တော်နားလည်ဖို့လိုအပ်တယ်။လူမျိုးတစ်မျိုးကရိုဟင်ဂျာလူမျိုးတွေကလည်းဗုဒ္ဓဘာသာကိုးကွယ်ရင်ကိုးကွယ်မယ်၊ခရစ်ယာန်ကိုးကွယ်ရင်ကိုးကွယ်မယ်၊မကိုးကွယ်ဘဲနေလည်းနေမယ်။ရခိုင်လူမျိုးတွေကလည်းပဲကြိုက်တာကိုးကွယ်လိမ့်မယ်။ဒါသူ့အလို့နိုင်ငံတော်ဥဆောင်မဲ့လူတွေကတာဝန်မဟုတ်ဘူး။နိုင်ငံတော်ဥဆောင်မဲ့လူတွေကဒီတိုင်းပြည်ဘယ်လိုတိုးတက်မလဲ။ဘယ်လိုစီးလုံးညီညွတ်မှုရှိမလဲ။ဘယ်လိုကောင်းစားအောင်လုပ်မလဲ။ဒါဘယ် policy ချလောက်ရမှာ immigration ဥပဒေကိုလည်းစနစ်တကျထူထောင်ပြီးတဲ့ကမှာ immigration ဥပဒေကိုစနစ်တကျပြတ်ထားအခုမြန်မာနိုင်ငံမှာရှိနေတဲ့ immigration ဥပဒေဆိုတာလှုပ်ရှားတဲ့ဥပဒေမွတ်စလင်တွေကိုမှတ်ဖို့နေမပေးဘူးတိတ်နေဆက်သွားပေးရတယ်မြန်မာနိုင်ငံမှာရှိတော့လူမျိုးမှတ်ဖို့နေမကင်ထားတော့လူမျိုးတွေဗမာဗုဒ္ဓဘာသာတွေပဲရှိတယ်ဘာကြောင့်လဲသူတို့ကတိတ်နေဆက်မပေးဘူးစိတ်လက်မဝင်စားဘူးမိမပုံတွေကိုပေးသည်ဖြစ်စေမပေးသည်ဖြစ်စေစိတ်ကိုမဝင်စားတာကျွန်တော်တို့ယွာတွေမှာအများကြီးပဲဘယ်သူမှမကင်ဘူးမပုံတွေဘာကြောင့်လဲဆိုတော့စိတ်မဝင်စားဘူးကိုယ့်ယွာမှာကိုနေတာဘယ်မှလည်းသွားတာမဟုတ်အဲ့တော့မပုံတွေပေးဖို့ immigration law ကိုတိုင်ကပိတ်ဆံလှုပ်ရှားတာအောက်ကအကောင်ကတယောက်ကိုဘယ်လောက်တောင်းအပေါ်ကိုဘယ်လောက်ပေးနောက်ဆုံးဘယ်လောက်ပေးနောက်ဆုံးမင်းအောင်လိုက်တိဘယ်လောက်ပေးဒီလိုလှုပ်ရှားခဲ့တာဒါဥပဒေမဟုတ်ဘူးစောစောဒီ populate လောက်ခါရတယ်ဆိုတာကကျွန်တော်ရခိုင်နဲ့ပတ်သက်ပြီးတော့အင်မတန်မှဗုဒ္ဓဘာသာအယူသီးတယ်ဗုဒ္ဓဘာသာကိုပဲအမွန့်တင်ခဲ့တဲ့နဝတခက်ရှေ့ကပဲသူတို့လောက်လာတာနော်စနေတကြအဲ့ဒီနဝတခက်မှာစာအုပ်တော့ထုတ်ခဲ့တယ်ဒီစာအုပ်ကိုခင်ဗျားတို့ကြည့်ပါသာသနာရောင်ဝါထုံးစေဖို့ဆိုစာအုပ်ဟာဗုဒ္ဓဘာသာဘာမနိုက်ဇေးရှင်းလောက်တာအဲ့ဒီစာအုပ်မှာစာမျက်နှာ68မှာဝင်ခံထားတယ်ခင်ဗျားတို့မြင်အောင်ကြည့်ရမယ်ခင်ဗျားတို့အိမ်မှာစာအုပ်တွေရှိရင်ဖတ်ကြည့်ဟုတ်ပြီလားအဲ့ဒီစာအုပ်တွေမှာစန္ဒဝိဇယ1910ကနေပြီးတော့1930ထက်31လက်ထက်မှာကမာလူမျိုးတွေကိုဖိနှိပ်ချင်းခံလိုက်ရတယ်အဲ့ဒီမတိုင်မီကကမာနေမဖိနှိပ်ဘူးအဲ့ဒီကမာတိုင်းရင်းသားတွေကရန်မြေကျွန်းတို့ဆက်တွေအနီးတို့ဆက်တွေအနီးမှာရှိတဲ့တက္ကနေတို့တာယာကုန်းတို့မှာနေထိုင်တယ်ဒီစာအုပ်ထဲမှာပြောထားတာနော်ဒုတိယအပိုင်းမှာအဲ့ဒီကမာမွတ်စလင်တွေအပြင်ရခိုင်တိုင်းရင်းသားအစ္စလာမ်ဘာသာဝင်တွေရှိတယ်သူတို့ကဆက်တွေမျိုးအခြေပိုင်းဒေသများမှာနေထိုင်တယ်ရန်မြေကျွန်းနဲ့တန်ရွက်တဝိုက်မှာနေထိုင်တယ်ဒါစာအုပ်ကအဲ့လိုပြောတယ်ရခိုင်တိုင်းရင်းသားရခိုင်လူမျိုးဆက်ဆက်မွတ်စလင်တွေဘယ်ရောက်သွားလဲဘာသာရေးရ depopulate လုပ်ခါတယ်တချို့ကလည်းပဲစောစောရိုဟင်ဂျာနဲ့ညာပြီးတော့ကပြဖြစ်ပြီးတော့ညာနဲ့ဖြစ်ရင်ဖြစ်သွားမယ်ရန်ပြဲ4000လို့နေရာမျိုးဆိုရင်ကုန်ခဲ့တဲ့နှစ်ပေါင်း80ကကမန်လူမျိုးကြီးပဲကမန်လူမျိုးအစ္စလာမ်ဘာသာဝင်နေကြီးပဲရန်ပြဲ4000တစ်ပြေးတစ်ပြေးပြင်သွားတယ်ဗုဒ္ဓဘာသာပြောင်းသွားတယ်ဒါသူတို့ရဲ့ရွေးချယ်မှုသူတို့ဒီနိစ္စရာကိုကိုွယ်မယ်အလားတူကျွန်တော်ရဲ့မျိုးနွယ်ထဲမှာလည်းပဲရခိုင်ပြည်တောင်ပိုင်းမှာတာယာကုန်းတို့ဖိုးဝါကုန်းတို့မချိတော့ဘူးမွတ်စလင်ဘက်ပြောင်းသွားတယ်တုံးမို့ရင်တချို့ကလည်းပဲတနွဲ့မျိုးပေါ်ကတချို့လူတွေညားပြီးတော့
အစ္စလာမ်ဘာသာထဲမှာရှိတယ်နဲတယ်ဆိုတော့ဒါကလူဖြစ်သွားတာလူပြောက်သွားတာမဟုတ်ဘူးဘာသာပြောင်းလို့လူမျိုးကပြောင်းသွားတယ်ဆိုတာကအတိတ်ပဲရှိတဲ့ကိစ္စမဟုတ်ဘူးကျွန်တော်တို့ကအဲ့လို post ဖြစ်အောင်အဲ့လို post ဖြစ်အောင်ကျွန်တော်တို့ရဲ့ institution ကတည်ဆောက်ထားတယ်ဒီ populate လုပ်မယ် permanentization လုပ်မယ်ဒါကြောင့်ဒီတိုက်ပြီးပြည့်စုံသွားတယ်ကျွန်တော်အသားသမီးတွေစိုက်တာကိုကွယ်မယ်ဒါကျွန်တော်တို့ရဲ့ဆုံးဖြတ်ချက်ဘယ်ကောင်မှတားလို့မရဘူးအလားတူပဲကျွန်တော်သားသမီးတွေကလည်းသူကြိုက်တာကိုကိုွယ်လိမ့်မယ်။ဒါသူတို့ရဲ့ကိစ္စ။အားရကိုလိုက်ပြီးတော့ချုပ်ချယ်မယ်။ပြီးလို့ရှိရင်မင်းကငါကိုကိုွယ်တဲ့ဘာသာကိုမကိုကိုွယ်တော့တဲ့အတွက်မင်းဒီငတ်လူမျိုးမဟုတ်ဘူးဆိုရင်ဒါအင်မတန်မှတငယ်နာမစင်တဲ့ဥနောက်တွေပဲ။တငယ်နာမစင်ဘူး။ကျွန်တော်တို့ရိုးသားသားရိုးချင်းချင်းအနာဂတ်ကိုတည်ဆောက်ဖို့လိုတယ်ကဘာကြီးကတိုးတက်နေပြီအဲ့တော့လူမျိုးရေးအရတစ်ဖက်ကနာမည်အဖျောက်မခံနိုင်တဲ့ဒါလည်းပဲလူမျိုးနဲ့ဘာသာကိုကပ်ပြီးတော့တစိမ့်ရိုက်ထားလို့လူမျိုးနဲ့ဘာသာကပ်ပြီးတစိမ့်ရိုက်ထားစရာမလိုဘူးခမားသားသမီးကျွန်တော်သားသမီးဘယ်ကောင်နဲ့ညားမယ်ဘယ်ကောင်မနဲ့ညားမယ်ဘာလူမျိုးဖြစ်သွားမယ်ခမားရဲ့မြေးလက်ထက်ကျွန်တော်ရဲ့မြေးလက်ထက်ကျွန်တော်ရဲ့မြက်ခမားရဲ့မြက်လက်ထက်မှာအဲ့ဒီလူမျိုးဖြစ်ရှိခြင်းမှရှိတယ်ဒီမှာကြိုင်လူမျိုးတွေပမာနဲ့ညားတယ်၊ကရင်နဲ့ညားတယ်အများကြီးပဲ။တော်လာရေးဒေသကိုရောက်လာတဲ့ကချင်းနဲ့ညားတယ်၊ကရင်နဲ့ညားတယ်။သူ့လက်ထက်မှာတော့သူ့ကိုယ်သူရခိုင်လို့ခံယူတယ်၊ကျွန်တော်လက်ခံယူတယ်ရခိုင်။သားသမီးလက်ထက်မှာခံယူခြင်းမခံယူတော့မှာ။မြေးလက်ထက်မှာအဲ့တက်ပို့ပြောင်းသွားမှာ။အဲ့ဒီ theory ကိုကျွန်တော်တို့ရိုးရှင်းရှင်းနားလည်ထားဖို့လိုအပ်တယ်။အဲ့တော့ဖြစ်တည်လာမို့ဖြစ်တည်လာမဲ့ကိုအုပ်ချုပ်ရာဒေသတွေမှာနံပါတ်၁ရံမဖြစ်နေဖို့လိုတယ်တည်ငြိမ်နေဖို့လိုတယ်နှုတ်နှစ်ဖက်ပြည်လဲအောင်ဆက်ဆံတတ်ဖို့လိုတယ်နှုတ်နှစ်ဖက်ပြည်လဲအောင်ဆက်ဆံဖို့ဆိုတာကျွန်တော်ရခိုင်ဗုဒ္ဓဘာသာတွေပဲအပြစ်ပြောတာမဟုတ်ဘူးရိုဟင်ဂျာတွေမှာလည်းတာဝန်ရှိတယ်စကားတစ်လုံးပြောတိုင်းကိုစစ်စစ်တဲ့မဖြစ်ဖို့လိုအပ်တယ်ငါတို့ဘယ်လိုပြည်လဲအောင်လုပ်မလဲငါတို့ဘယ်လိုအတူတခွနေတိုင်းမလဲဖဲထုတ်လို့မရဘူးရောနေပြီအဲ့တော့အတူတခွပြည်လဲအောင်တဟဇာတာဖြစ်အောင်ဘယ်လိုနေမလဲဒါကိုကျွန်တော်တို့ကြိုးစားတိဆောက်အောင်စကလုံးတစ်လုံးကိုအကြနာကောက်မယ်ပြီးလို့ရှိရင်ဆွားပေးမယ်ရန်သူအားရတယ်ကျွန်တော်တို့ကိုဖိနှိပ်ထားသောလူတွေအားရတယ်တစ်ဖက်ကလည်းပဲကိုအားသာနေတယ်ဆိုရဲလူမျိုးကကျွန်တော်ရခိုင်လူမျိုးကစကလုံးတွေကိုဆင်ကြရမယ်ကိုဒီပွဲပီးပွဲပြတ်မနိုင်သေးဘူးမသေးကြသေးဘူးနိုင်ကရင်တော့မသိကြသေးဘူးကုလသမဂ္ဂအတိမအပြုတ်မခံရသေးဘူးအဲ့ဒီကြားထဲမှာဆလဲဝင်ဖိမမဲခင်ကွဲမှာဆိုရတယ်ဒါကိုတော်လာနေတဲ့လူတွေဥဆောင်နေတဲ့လူတွေနားလည်ဖို့လို့နောက်တစ်ခုကျွန်တော်တို့ဗမာ institution ကိုတော်လာနေဒါဗမာလူမျိုးမုန်တီးကြီးကိုလုံးလို့မရဘူးဗမာလူမျိုးစိရင်မုန်းတယ်ဆိုတာဒါမျိုးမရဘူးဒါလူသားတွေကျွန်တော်တို့အတူနေခဲ့ကြတယ်အတူနေခဲ့ကြတယ်တယောက်တယောက်တဟဇာတာဖြစ်ပြီးတော့လူလူချင်းဆက်ဆံဖို့လိုအပ်တယ်လူလူချင်းကအကူအညီပေးဖို့လိုအပ်တယ်ဖိနှိပ်ခံနေရတဲ့လူအချင်းချင်းကူညီဆောင်မဖို့လိုအပ်တယ်လူမျိုးရေးအမုန်းနေမှိုင်းတိုက်လို့မရဘူးဘာသာရေးအမုန်းနေမှိုင်းတိုက်လို့မရဘူးဒီလူမျိုးရေးအမုန်းဘာသာရေးအမုန်းရောက်တိုင်းပြည်ပြစ်သွားတယ်fail state ကျွန်တော်ပြောနေတဲ့တိုက်ပြီးပြစ်ချင်းဆိုတာခင်ဗျားတို့သိကြနားလည်ဖို့လိုတယ်ပြီးတော့မှ fail state plus total loss လာမယ်အလုံးစုံပြစ်စီချင်းလာမယ်အလုံးစုံပြစ်စီချင်းဘယ်ရွာကိုဘယ်အဖွဲ့ကဓမြဝင်တိုက်မှမသိဘူးအုပ်ချုပ်ရေးနေရာပြစ်သွားတော့ပြီးတော့နောက်တစ်ဖွဲ့ကိုထိုးချမယ်ကြိုက်တဲ့ uniform ဝင်လာပြီးတော့ဓမြတိုက်လို့ရတယ်အများကြီးလာမယ်ဘာကြောင့်လဲလူတွေကိုယ်တိုင်ကတယောက်တယောက်ကိုမသိမြန်မှုအရင်လိုမှုစနေတကြမဖြစ်ချင်းနိုင်ဘူးဒါကျွန်တော်တို့ခေါင်းဆောင်တွေမှာတာဝန်ရှိတယ်ခေါင်းဆောင်တွေကလူလူကိုပြောပေးရမယ် brainwash လုပ်ပေးရမယ်ကောင်းရာကောင်းကြောင်းညွှန်ကြားပေးရမယ်တ
ခေါင်းဆောင်နေသည့်စကားလုံးတိုင်းကိုလက်လော့စပယ်ပြောခွင့်မရှိဘူး။ခေါင်းဆောင်ကောင်းဖြစ်ချင်ရင်ပြောတာ။ဓမြပူလောက်သုံးမဟုတ်ဘူးဆိုရင်လူမိုက်ခေါင်းဆောင်လောက်ခက်ပြစ်တော့မှလူမိုက်ခေါင်းဆောင်လုံးမလား။သုံးမဟုတ်ရင်စနစ်တကျတိဆောက်တဲ့ကိုယ့်ရဲ့ဒေသမှာဖွံ့ဖြိုးတိုးတက်အောင်လုံးမလား။အမျိုးမျိုးကြီးကြီးထားပါအလုံးလူကတင့်တင့်မြတ်မြတ်နေဖို့အရေးကြီးတယ်။တင့်တင့်မြတ်မြတ်နေနိုင်အောင်အဆိုပါအုပ်စုတွေတဲကမွတ်စလင်တွေကဗုဒ္ဓဘာသာတွေကခရစ်ယာန်တွေကဘာသာရေးခေါင်းဆောင်တွေမှာလည်းတာဝန်ရှိတယ်။လူမျိုးရေးအမုန်းတိုက်လိုက်ဘာသာရေးအမုန်းတိုက်လိုက်ပြီးတော့ပြည်သူလူထုဘာမှလှုပ်ရှားလိုက်အလူခံလိုက်ဒါတွေကိုကျွန်တော်တို့ကတာဝန်မဲ့တဲ့ဘာသာရေးသမားတွေလို့ပဲကျွန်တော်တို့သတ်မှတ်တယ်တော်မရင်တဝင်းမဲ့ဆိုတဲ့ဘာသာရေးကိုခုထုတ်လုပ်ပြီးအလွဲသုံးစားလုပ်နေတဲ့လူတွေဖြစ်တယ်။အဆိုပါဘာသာတရားရဲ့ကောင်းရကောင်းကြောင်းတွေကိုဘယ်တော့မှမပြောဘူး။ကောင်းရကောင်းကြောင်းတွေကိုပဲရွေးထုတ်ပြီးပြောလို့ရတယ်။လူတွေကိုစီရင်ဖို့လူတွေကိုတိုးတက်တိုးတက်ကြောင်းပြောဖို့လူတွေကိုပညာတတ်အောင်သင်ဖို့အခုကပညာတွေပိတ်ထားတယ်။ပညာတွေအားလုံးပိတ်ထားတယ်။ကျောင်းသွားရင်ပဲငရဲကြမလို့လို့ခက်ကလာအတွေးခေါ်တဲ့ပြောရင်မင်းတို့ကဘာသာရေးတရားကိုစော်ကားသလိုလိုပညာရေးတို့ကပိတ်ထားတယ် brain wash ဘလောက်ကြီးကျယ်လဲဆိုတာဒီလိုအမောင်တူးကြီးကိုဖြေရှင်းနေတဲ့ကာလမှာခေါင်းဆောင်တွေအားလုံးပါနတ်ပါလိမ့်ပါပါစကလုံးများကိုလည်းဆင်ကျင်ပါနှစ်ဦးနှစ်ဖက်သိမ့်မြတ်မဲ့ခေါင်းဆောင်တွေနဲ့ညှိနှိုင်းဆွေးနွေးပါအရွယ်ချက်ဖန်းနေမွေးပြီးတော့ဥမာဥပမာပြောမယ်ရခိုင်နေကောင်းစားလာတယ်ရိုညာတွေကအရွက်ဝဲဂျပန်တွေကိုမွေးပြီးတော့အယောင်ပြမလုပ်ပါနဲ့အဲ့ရိုညာလူမျိုးတွေကသိမြတ်အောင်ဘသူကစဉ်းစားပြီးမလဲသိမြတ်အောင်ယူသားစွာနော်ကောက်ကျစ်ပြီးတော့သိမြတ်တာကိုပြောတာမဟုတ်ဘူးကောက်ကျစ်ပြီးသိမြတ်တာဒီနောက်ကျော်တာနဲ့ထိုးမှာယူသားစွာသိမြတ်မဲ့လူကောင်းဆောင်တွေကိုရွေးပါပူပေါင်းဆွေးနွေးပါအလုံးလုံးပါဥပဒေကိုစဉ်းစားကြတည်ဆောက်ပါအဲ့လိုတင်းတင်းမြတ်မြတ်မနေနိုင်ဘူးဆိုရင်ထပ်ဆင့်ပစ္စည်းသွားမယ်နျူကလ িয়ার ဘုံလိုထပ်ဆင့်ပေါက်ကွဲသွားမယ်အခုမြန်မာပြည်ပေါက်ကွဲတယ်ဖြစ်တည်လာသောကရင်အချုပ်အခြာပစ္စည်းသွားမယ်ကရင်ကချင်အချုပ်အခြာပစ္စည်းသွားမယ်ရခိုင်အချုပ်အခြာပစ္စည်းသွားမယ်ဘာကြောင့်လဲကိုယ်ရင်ဘတ်ထဲမှာမိုင်းဘုံတွေကိုရင်ဘတ်မှာကပ်ပြီးတော့ခဏလို့တီးကြခွဲထွက်လိုက်တာအဲ့တော့တီးကြခွဲထွက်တော့မယ်ဆိုရင်မိုင်းမုံတွေကိုရင်ပတ်ထဲမှာမကပ်ပါနဲ့ကြီးကြီးလင်းလင်းရိုးသားသားဖြည့်ရှင်းပါမသိမမြတ်မဲ့စကလုံးတွေကိုဆင်းခြင်းပါမသိမမြတ်အောင်လုပ်နေတော့သူများကိုခမားတို့စီစစ်ပါနောက်တစ်ခုရခိုင်ပြည်မှာရှိသောမွတ်စလင်တွေကရိုဟင်ဂျာတွေကချင်းလူမျိုးတွေကရခိုင်လူမျိုးတွေကဒုက္ခပေးမဲ့လူတွေကိုမွေးအောင်ပါခမားတို့ကျွန်တော်တို့ကင်ထားတဲ့လက်တည်အလွယ်တကူဖြေလျှော့သွားမှာမဟုတ်ဘူးအဲ့ဒါကိုစနစ်တကျစဉ်းစားရမယ်ဒုက္ခပေးမဲ့လူတွေကိုမမွေးနိုင်အောင်ကိုကလူသားချင်းသိမြတ်အောင်တည်ဆောက်ရမယ်ဒါမှမွေးအောင်ပါပဲမွေးမဲ့လူကအဲ့လိုမွေးခဲ့ရင်လည်းပဲအဲ့ဒီမွေးသောအုပ်စုကိုပဲမောင်းဖြူမောင်းနီမောင်ဝနာမည်တက်ပြီးဖြည့်ရှင်းပါလူမျိုးကောင်းစဉ်တက်ပြီးမဖြည့်ရှင်းပါလူမျိုးကောင်းစဉ်တက်ပြီးသက္ကနာမထိုးပါနဲ့ဒါအင်မတန်မှကြီးမြောက်တဲ့အတွေးခေါ်ပိုင်ရှင်များလို့ခေါ်တယ်လူမျိုးကောင်းစဉ်တက်လို့မရဘူးဘယ်ကောင်အုပ်စုကမွေးနေပြီလဲအဲ့ဒီကောင်အုပ်စုကိုခမားတို့လက်နက်ကင်ဒေါ်လာရင်းအုပ်စုကလိုအပ်တယ်လို့ရှင်းလို့ရတယ်ခမားတို့လည်းဥတွေပြထားပါဗျာနော်လက်လုံရှိလို့မဖြစ်အောင်ဒါပေမဲ့အဲ့ဒီအုပ်စုကိုချင်းပါလူမျိုးတစ်မျိုးလုံးကောင်းစဉ်မတတ်ပါနဲ့လူမျိုးတစ်မျိုးလုံးကောင်းစဉ်ကိုတတ်မိလိုက်ရင်အကျိတ်ခဲကအဲ့ဒီကစတာအကျိတ်ခဲအဲ့ဒီကအစမခံနဲ့အကျိတ်ခဲအဖြစ်မခံနဲ့ဝှက်ချအပေါက်မခံနဲ့အဲ့လောက်ထိကျွန်တော်ပြောတယ်ဆိုရင်အစုအဖွဲ့တွေကိုဥဆောင်နေတဲ့ခေါင်းဆောင်တွေနားလည်မယ်လို့ထင်ပါတယ်ရိုးရလူမျိုးတွေကအားငယ်စရာမလိုပါဘူး။ကျွန်တော်တို့အတွက်အပြည့်ရှိပြီးသားဖြစ်တယ်။အဲဒီစကားကိုကျွန်တော်ထပ်ပြောတယ်။
အလားတူရခိုင်လူမျိုးတွေကလည်းပဲကိုယ့်ရဲ့မောင်နှမသားချင်းလူမျိုးတွေဖြစ်တယ်။သူတို့ရဲ့အခက်အခဲတွေကိုကျွန်တော်တို့ရိုးသားစွာဖြေရှင်းပေးရမယ်။ကိုကိုယ်တိုင်ကလည်းကောင်းဖို့လိုတယ်။ကိုကိုယ်တိုင်ကမကောင်းရင်တော့ခိုက်ရရန်ပြောရင်တော့ခိုက်ရရန်ပြောမယ်။နားလဲအောင်။ပြည်ထစာမလို့အခေါ်မခံခြင်းရင်ပြည်ထစာလုပ်ငန်းမလုပ်နဲ့။ခမရပြည်စာလုံငန်းလုံနေတဲ့ပြည်ခမရကိုပြည်စာမအခေါ်ခံမှာခေါ်ခံရမှာပဲခေါ်တဲ့လူကလည်းအပြစ်မရှိကိုဘကလည်းပဲလူလူချင်းဘယ်လိုတင့်မြအောင်နေမလဲဘယ်လိုယူသားစွာပေါင်းမလဲဘယ်လိုယူသားစွာတီဆောက်မလဲဒါကိုစဉ်းစားရမယ်ဒုက္ခပေးဖို့ပေါင်းလို့မရဘူးဒါကျွန်တော်တို့လူမျိုးတိုင်းမှာအိုက်တော်ဝင်ရှိလူမျိုးတိုင်းလို့ပြောနေတာတဲ့ကျွန်တော်စကလုံးကိုယ်တိုင်ကလူမျိုးခွဲခြားမှုတော့နည်းနည်းဆန်တယ်သို့တော့လောလောဆယ်ဖြစ်တည်တဲ့အနေဒါပြောတာကျွန်တော်တို့ကလူသားလို့ပဲသတ်မှတ်သူကသူမဲတာဖြူတာပူတာခြေတာယောက်ျားဖြစ်တာမိန်းမဖြစ်တာဒါကျွန်တော်တို့ကိစ္စမဟုတ်ဘူးကျွန်တော်တို့ကလူသားလို့သတ်မှတ်နိုင်ငံတနိုင်ငံဒေသတစ်ခုကိုအုပ်ချုပ်တယ်ဆိုတာအဲ့ဒီဒေသတွေမှာရှိသောခွေးတကောင်ထမင်းငတ်နေတော့ခင်ဗျားတို့မှတောင်းဝင်ရှိတယ်။လူကိုထားလိုက်တော့သွေးခွဲအုပ်ချုပ်တဲ့စနစ်ဆိုတာခဏပဲကြဆုံသွားပြီ။ဒုက္ခကပိုးမြန်းတယ်။ကြဆုံသွားမယ်လူငယ်တွေဖွင့်ပြိုးလာပြီ။ကျွန်တော်တို့တက်တန်းကလူငယ်တွေကိုပြုစုခဲ့လို့ပဲရမှာ။အဲ့ဒီလူငယ်တွေကအများကြီးတိုးတက်လာပြီအများကြီးဖွင့်ပြိုးလာပြီ။ကျွန်တော်တို့ကတုန်းကဒီလိုစာအုပ်တုပ်ဖတ်ဖို့အတွက်ကျွန်တော်ဆိုရင်စာသေးနဲ့စာအုပ်တုပ်ဝယ်ဖို့အတွက်အဲ့ဒီသမင်းတနတ်မစားအောင်စာအုပ်တုပ်၅ချက်သမင်းတနတ်ကိုလည်း၅ချက်သမင်းကခံပြီးစာအုပ်ဝယ်ရတယ်ခုကမှဖုံးတလုံးချီပြုတ်လို့ရှိရင်စာအုပ်ပေါင်းတန်းနဲ့ချီဖတ်လို့ရတယ်ကြိုက်တဲ့လောက်ဖတ်လို့ရတယ်နားမလဲတဲ့ဘာသာစကားနဲ့ရေးထားရင်လည်း Google မှာဘာသာပြောင်းရင်ဖတ်လို့ရတယ်အဲ့တော့ဒီလူငယ်တွေဘယ်လောက်တိုးတက်သွားမလဲဘယ်လောက်ဖွင့်ပြိုးလာမလဲကျွန်တော်တို့လည်းအစားပေါင်းများစွာဖွင့်ပြလာမယ်။အဲ့ဒီကကျွန်တော်တို့ကတရားခံဖြစ်မယ်။ဒီဘဲကြီးတွေရန်တိုက်ခဲ့တာ။ဒီဘဲကြီးတွေမကောင်းသော institution ကိုတိဆောက်ခဲ့တာ။ဒီလူကြီးတွေကြောင့်ငါတို့တွေနှစ်ပေါင်းများစွာနောက်ကျသွားပြီ။ငါတို့အထင်မြင်သေးခဲ့သောလာအိုတို့၊ဘင်္ဂလားတို့၊ကမ္ဘောဒီးယားတို့အခုငါတို့အဲ့ဒီမှာသွားကြုံခံနေရပြီ။ဒါလူငယ်တွေကကျွန်တော်တို့ကိုချိန်ဝါလာထိုင်းနိုင်ငံလောက်ကိုထားလိုက်တော့နော်ထိုင်းနိုင်ငံမှာကျုံခံတာကတော့လူရိုးနေပြီအခုလာအိုမှာကမ္ဘောဒီးယားမှာဘင်္ဂလားမှာမြန်မာလူကြီးဘယ်လောက်ရှိတယ်ထင်ရတဲ့နေ့နဲ့ပြေးရမိဘကိုလှုပ်ကြွေးဖို့ဓမိတနတ်စားဖို့ဘာကြောင့်လဲဒီ institution ကြီးကဒီမှာရှိတော်လူတွေအားလုံးကိုဒုက္ခပေးလိုက်တယ်ကျွန်တော်တို့ခမားတို့ဖြစ်တည်လာမဲ့နေရာလေးတွေကိုအဲ့ဒါလိုအယိုင်းအဆိုင်ဒုက္ခပေးတဲ့ institution မျိုးဆက်လက်တည်ဆောက်မလားသူမို့ရင်တိုးတက်ဖွံ့ဖြိုးပြီးကောင်းမွန်တဲ့ institution တစ်ခုနဲ့ဒီမှာရှိတဲ့လူတွေအားလုံးကိုတည်ဆောင်သွားမလားဒါသိအရေးကြီးတဲ့ခေါင်းစဉ်ဖြစ်တယ်စဉ်းစားကိုဘွားကိုပေးဆက်ပြီးတော့တော်လိုင်းကြီးလောက်ခဲ့ရတယ်နောက်ဆယ်နှစ်မှာကိုကတရားခံဖြစ်သွားတယ်ဘာကြောင့်လဲ institution မကောင်းလို့တော်လိုင်းလောက်ရတဲ့လူတွေရဲ့ဘဝဘယ်လောက်ပိစားလဲခမားတို့တော်လိုင်းလုံနေတဲ့လူတွေအားလုံးနားလဲတယ်အားလုံးသိတယ်အဲ့လိုဘဝကြီးကိုပိစားပြီးတော်လိုင်းလုံပြီးတော့မှနောက်တော့ဆယ်နှစ်နဲ့20မှာတရားခံဖြစ်သွားရတယ်ဆိုရင်မတန်ဘူးဒါကြောင့်ယူသားစွာတိဆောက်ပါအမျော်အမြင်ရှိကြည့်တိဆောက်ပါသိမြတ်မဲ့စကလုံးတွေသိမြတ်မဲ့ brain wash လုပ်မဲ့လူတွေကိုခင်ဗျားတို့မွေးထုတ်ပါသိမြတ်ဖို့လူတွေဒါရခိုင်နဲ့ရိုရင်ဂျာဝရင်ပြောတာမဟုတ်ဘူးကရင်ပြည်နယ်မှာရှိနေသောခေါင်းဆောင်များလည်းကရင်ပြည်နယ်တွင်းမှာရှိတဲ့လူတွေခင်ဗျားတို့လည်းသင်္ကန်းစာယူဖို့လိုတယ်ဘာကြောင့်လဲဆိုတော့1986ခုနှစ်အရေးခင်းဖြစ်နေတဲ့အချိန်မှာကျွန်တော်တို့လူငယ်တွေမျောလင့်ခဲ့တယ်ခင်ဗျားတို့မမပြီးရန်ကုန်တက်ဒီဝင်လာပြီးသိမလားကြိုးဆိုးဖို့မျောလင်းခဲ့တာခမားတို့ကအဲ့ဒီအချိန်မှာဗမာတွေတော့အချင်းချင်းကွဲပြားချနေကြပြီငါတို့နယ်မြေကိုအပိုင်ယူမယ်ဆိုပြီးတော့
မုံနဲ့ကရင်နဲ့အကြည့်ကျက်ဆက်ဖြစ်နေတယ်။ဘာရလိုက်လဲ။မသိမြတ်မှု။နေမြလူမှု။ဘာမှမရလိုက်ဘူး။ဒါတွေသင်္ကားလာယူရမယ်။ကိုယ့်ရဲ့နေမြထဲမှာရှိတဲ့လူတွေချင်းဆွေးနွေးရမယ်။ကိုယ့်ရဲ့နေဆက်မှာရှိသောမုံနဲ့ကရင်တွေနဲ့တေးချောင်းစဉ်းစားကြ။ table talk လုပ်ရမယ်ဆွေးနွေးရမယ်ဒါရောလုပ်ရမယ်။လက်နဲ့နဲ့လက်ပို့ချိလိုက်မှငါနိုင်ပြီလို့မထင်နဲ့။ငါလက်နဲ့ပို့များတယ်အနိုင်မယ်မထင်နဲ့ကြဆုံးသွားတာပဲလက်နဲ့တည်းအဖြစ်မဟုတ်ဘူးရန်တရားတစ်ခုတော့ဟုတ်တယ်ဖိုင်ယာပါဝါတည်းရန်တရားတစ်ခုဟုတ်တယ်အဖြစ်နောက်ဆုံးအဖြစ်မဟုတ်ဘူးအဲ့လိုပဲရှမ်းမှာတောင်နဲ့မြောက်နဲ့ကွဲနေတယ်ချနေကြတယ်ဒီလောက်ဖြစ်နေတဲ့တိုက်ပြီးပြည့်တဲ့ကြားထဲမှာချမ်းတောင်နဲ့ချမ်းမြောက်နေမြေလူနေတယ်ဂျားကပြည်သူလူထုကနဲ့နာနေတယ်ခမားတို့ချင်းတိဘက်တော့လို့ဖြည့်ချင်းပေါ့မင်းဦးနဲ့ပဲဘယ်လိုပြည်လဲအောင်ညှိမလဲညှိပေါပြည်လဲရေးလမ်းကြောင်းမသွားဘူးအနံယူရေးလမ်းကြောင်းကိုသွားနေတယ်အနံယူရေးလမ်းကြောင်းဒီဘယ်တော့မှမပြည်လဲဘူးအခုကျွန်တော်တို့ခမည်းတော်မတွေးထားခဲ့တော့ဗမာပြည်အင်ပါယာလုံးဝ total loss ဖြစ်သွားမယ် total loss အလုံးစုံပျက်စီးသွားမယ်ဘာကြောင့်လဲဒီ institute ချင်းကိုခုချိန်ထိပြင်ရမှာမသိဘူးမပြင်ဘူးအတရားသမားလူတွေကိုစက်တက်တက်ထဲမယ်လူသားတိုင်းလုပ်မယ်အပေါ်ကနှစ်ကောင်သုံးကောင်ကောင်းစားရေးအတွက်ဘူကြအနိုင်ကျင့်မယ်လူသားချင်းသိမြတ်အောင်ငါတို့ဒီကရင်ကိုဘယ်လိုဖိခဲ့တယ်ရခိုင်ကိုဘယ်လိုဖိခဲ့တယ်ရွှေညာကိုဘယ်လိုနှိပ်စက်ခဲ့တယ်ကချင်ပြည်တယ်ကိုဘယ်လိုနှိပ်စက်ခဲ့တယ်အဲ့တော့ငါတို့အခုချိန်မှာဘယ်လိုသိမြတ်အောင်နေမလဲဆိုတဲ့ idea မရှိဘူးသူတို့တွေတီးကြတီးကြသူ့ရွာသူ့မြို့ဒေသနဲ့သူ့အုပ်ချုပ်ရေးရန်တရားလေးတိဆောက်ပါစေငါတို့နဲ့ပြည်ထောင်စုအဖြစ်ယူနီယံအဖြစ်ဆက်လက်တည်ရှိရင်တော်ပြီအခုကယူနီယံမဟုတ်ဘူးခမားတို့လူမိုက်တိုင်းလုပ်ပြီးတော့ဗိုလ်ကျနေတာဥရောပယူနီယံယူရိုပီယံယူနီယံကြည့်ဘယ်လိုတိဆောက်ထားလဲအဲ့လိုတိဆောက်ပဲနှလုံးသားခမားတို့ကမရှိဘူးအမျှော်အမြင်မရှိဘူးနေရာတစ်ခုရရင်လှူစားအော်အမျိုးမင်းမချိရင်ကြဆုံးသွားမယ်နောက်ထပ်ဒေါ်လာနဲ့လူတွေကခမားတို့တွေအနာဂတ်ကိုကြည့်ပါအနာဂတ်မှာသိမြတ်အောင်ခေါင်းဆောင်တွေကဖန်တီးပါဒေါ်လာနဲ့အုပ်စုထဲမှာမှအရွက်ဝဲကျက်ဖန်းတွေမွေးပြီးတော့တခြားလူမျိုးလူငယ်လူနည်းစုတွေကိုဗိုလ်ကျတဲ့အလုပ်တွေမလုပ်ပါနဲ့အတတ်နိုင်ဆုံးဖျားပြအောင်လုပ်ပေးပါအတတ်နိုင်ဆုံးဥပဒေနဲ့ယဉ်ကျေးအောင်ယဉ်ပါလောက်အောင်တုံတယ်မှာကိုယ်နားလည်မှုလွဲနေရင်ကိုကလူမျိုးကြီးဖြစ်တယ်ဆိုရင်ကိုကလူမျိုးကြီးနားလည်မှုလွဲနေရင်သူ့ကိုနားလည်မှုလွဲနေကြောင်းမင်းတို့ငါတို့ဘယ်လိုစေတနာချိတ်ကြောင်းကိုချင်းပြပါတိဆောက်อยู่ပါအဲ့ဒီတော့မှခမားတို့ကျွန်တော်တို့သတ်မှတ်တဲ့အနာဂတ်ဆိုတာဆိုပြလာလိမ့်မယ်ဒါခမားတို့ကျွန်တော်တို့ရဲ့သားစီမီးဆက်အတွက်တိဆောက်ပေးခဲ့ခြင်းဖြစ်တယ်ခမားတို့ကျွန်တော်တို့ live မှာတော့အဲ့ဒီအကျိုးခံစားခွင့်ကပီတိလောက်ပဲရလိုက်မယ်သားစီမီးဆက်ကောင်းစားရေးအတွက်တိဆောက်ဖို့စဉ်းစားပါတိမြတ်အောင်နေပါလို့ပြောရင်ကျွန်တော်ရဲ့ဒီနေ့ live ကိုညီကုန်းရှုပ်ပါလေအစ္စလာမုအလัยကုမ်ဝါရမတ်တူလာဝါဘရကာတူမြမပီထောင်စုမှာရှိတဲ့လူတွေအားလုံးတိတိမြတ်မြတ်ရှိပါစေအေးအေးချမ်းသာရှိပါစေစားဝင်အိပ်ပျော်သောနေ့တွေဖြစ်လာပါစေလို့ဆုတောင်းရင်ညီကုန်းရှုပ်ပါ